လူငယ်ရှောင်းသမားတယောက်မာဖီးယားဂိုင်းချုပ်စီကငွေတုံးကြီးကိုခိုးတဲ့မှုတရုတ်သမီးတယောက်မင်္ဂလာဆောင်ကန်ဒီမှာချောင်းရိုက်ဗီဒီယိုကလစ်ပြန့်သွားတဲ့ပြဿနာချစ်စရာကောင်းတဲ့ကလေးမလေးတယောက်ကထောင်တွက်တယောက်ကိုပြန်ပေးဆွဲခိုင်းတဲ့ကိစ္စလူငယ်ချေယူးတယောက်ကသူမြန်လို့ရတဲ့မိန်းကလေးရဲ့ခင်မုန်းကိုကဲထုတ်ဖို့နှီးမျိုးစုံနဲ့စူးစမ်းပေးတဲ့အချိန်ပြီးတော့အဲ့ဒီအကြောင်းအရာတွေအားလုံးဟာတစ်ခုနဲ့တစ်ခုဆက်ဆက်နေတဲ့အခါမှာတော့ရှုပ်ထွေးပွေလီလှတဲ့ဒီဇလန်လေးဖြစ်လာကြပါတော့တယ်ပရိသတ်များခင်ဗျာယူကျူကြီးကလည်းငယ်ကြီးဦးလိုပဲမကြာခဏစိတ်ကောက်တက်ပြီးတော့စီကံချက်တွေကလည်းအမျိုးမျိုးပြောင်းလဲပြီးတော့ထုတ်ပြန်နေတတ်ပါတယ်။ဒါကြောင့်ရေးပေါ်အကြောင်းတွေဖြစ်ခဲ့သည်ရှိသောပရိသတ်များနဲ့အဆက်မပြတ်သွားစေဖို့ Barmy.recap ဆိုတဲ့အရန် channel လေးတစ်ခုလည်းဖွင့်ထားပါတယ်ခင်ဗျာ။ဆိုတော့အဲ့ဒီ channel အစ်တကလေးကိုလည်း subscribe လုပ်ထားပေးကြဖို့တောင်းဆိုပါရစေခင်ဗျာ။ဆိုတော့ကျွန်တော်ကတော့ season တင်ဆက်သူအန်ခင်မူပဲဖြစ်ပါတယ်ခင်ဗျာ။စတူလုံးအမည်ရတဲ့မာဖီးယားဂိုင်းကောင်းဆောင်တယောက်ဟာဒူးဆိုင်လုပ်ငန်းဘောင်းဆောင်ကိုလုပ်ပြီးကြီးပွားချမ်းသာနေသူတယောက်ဖြစ်ပါလေ။သူအမျိုးဆုံးမှာတပည့်တမန်များနဲ့စခန်းချနေထိုင်ပြီးတော့မကောင်းမှုတွေလုပ်ဖို့အချိန်ပြည့်ကြံစီနေတတ်ပါလေ။လူအသက်ကိုလည်းကြက်ကလေးငှက်ကလေးလိုသဘောထားပြီးတပ်ပြစ်တတ်တဲ့သူလည်းဖြစ်ပါလေ။တရမှာတော့ဘင်ဒါလို့အမည်ရတဲ့လူတယောက်ကိုရေချိုးကန်းတဲ့အထိဝင်ပစ်တတ်ခဲ့ပြီးအရင်နောက်မှာတော့ဘင်ဒါရဲ့ဇနီးကိုပါထပ်ပြီးတော့ပစ်တတ်လိုက်ပါလေ။ဒါမဲ့အဲ့ဒီအချိန်မှာဘင်ဒါဟာမတည်သေးပဲဝရန်ဒါကနေထွက်ပြေးဖို့ဟန်ပြင်းနေတာကိုမြင်လိုက်ရပြီးတော့သူလည်းအမြန်လှမ်းပစ်လိုက်ပါလေဒီခါမှာဘင်ဒါဟာပြုတ်ကျသွားပြီးစတိုကန်အဟောင်းတစ်ခုရဲ့ခေါင်းမိုးမှာတွေ့လောင်ကြီးဖြစ်နေပါတော့တယ်အဲ့ဒီခန်းထဲမှာတော့ရာဟွန်လို့အမည်ရတဲ့စူပါမားကတ်ဝန်ထမ်းတစ်ယောက်ရှိနေခဲ့တာပါရာဟွန်ကလှုပ်ထဲမှာခေါင်းဆောင်ဖြစ်သူစူပူရာကိုနေ့စဉ်ခံရသူတစ်ယောက်ဖြစ်ပါလေသူကအိမ်ငှားကမပေးနိုင်တာကြောင့်မောင်းထုတ်ခံပြီးတဲ့နောက်ပိုင်းမှာအလုံးနဲ့တော်ဝေးတဲ့နေရာတစ်ခုမှာငှားပြီးတော့နေနေခဲ့ရတာကြောင့်အလုံးဝင်ချိန်အမြဲတမ်းနောက်ကျတတ်ပါလေ။ဒါကြောင့်မဲခေါင်းဆောင်ဖြစ်သူရဲ့စူပူငောင်ငန်းခြင်းနဲ့လူပုံလေးမှာပါရိုက်တာကိုပါခံရပါလေ။သူလည်းဒီအလုံးလေးပြုတ်သွားရင်ထမင်းငတ်နိုင်တာကြောင့်ဒီတိုင်းဆက်ပြီးတော့တီးခံနေခဲ့ရပါလေ။သူကနောက်နေ့မှအလုံးနောက်မကျစေဖို့အတွက်စူပါမားကတ်ထဲမှာပဲခိုးအိပ်ဖို့ကြိုးစားခဲ့ပေမဲ့မကြခင်မှာလုံခြုံရေးဝန်ထမ်းကတွေ့သွားပြီးမောင်းထုတ်တာကိုခံလိုက်ရပါလေ။အရင်နောက်အနီးနားမှာတညတာခိုနားဖို့နေရာရှာခဲ့ပြီးအခုလိုဘင်ဒါရဲ့အိမ်ဘေးကစတိုကန်လေးတဲကိုရောက်နေခဲ့တာပဲဖြစ်ပါလေ။တမတ်မှာတော့ပင်ကီလိုအမိရတဲ့မိခင်အသက်ဆက်ဆက်လေးကိုတွေ့ရပြီးအခုတော့သူမရဲ့ခင်မုန်းကသူ့ဖုန်းကိုအထီးမခံတာကြောင့်မရငယ်ရှိနေပြီလားလို့တန်တရဖြစ်နေတဲ့သူပါ။ဒါပြင်ခုနောက်ပိုင်းမှာအဝိစားအစ်တွေရေမွေးတွေလည်းတုံးလာတာကိုသတိထားမိခဲ့ပါလေ။သူမတငယ်ချင်းဖြစ်သူနဲ့အဲ့ဒီကိစ္စကိုတိုင်ပင်ကြည့်လိုက်တော့တငယ်ချင်းဖြစ်သူကမယငယ်ရှိနေတာတေးကြတယ်လို့ပြောလိုက်ပါတော့တယ်။တ냐မှာတော့သူမရဲ့ခင်မုန်းဟာဖီလိန်ပြင်ဆင်ပြီးဘင်ဒါလို့အမိရတဲ့တငယ်ချင်းရဲ့အိမ်ကိုအလုံးကိစ္စသွားဖို့ရှိတယ်လို့ပြောလိုက်ပါတယ်။အဲ့ဒီခါမှာသူမလည်းခလေးကိုတငယ်ချင်းနဲ့ခဏအပ်ပြီးတော့နောက်ရောင်ခံလိုက်သွားခဲ့ပါတယ်။သူမရဲ့ခင်မုန်းဟာမယငယ်စီကိုသွားဖို့ဟန်ပြင်းနေစင်ပါပဲ။ပင်ကီလိုက်လာတာကိုမြင်တွေ့လိုက်ပြီးတော့ဒီခါမှာတော့သူဟာဘင်ဒါရဲ့အိမ်စီကိုကားဆက်မောင်းသွားခဲ့ပါလေ။အဲဒီနောက်မှာအိမ်ထဲကိုမဝင်ပဲအိမ်နောက်ခြံစည်းရိုးကိုကျော်ပြီးတော့မယံငယ်နဲ့သွားတွေ့ခဲ့တာပါ။ပင်ကီကတော့သူမရဲ့ခင်မုန်းဟာဘင်ဒါရဲ့အိမ်ထဲကိုဝင်သွားတာမြင်တော့မှစိတ်အေးနိုင်ပြီးသူ့ကိုယ်သူအစိုးရင်လွန်လိုက်တာလို့အပြစ်တောင်တင်မိလိုက်ပါသေးတယ်။နောက်နေ့မနက်မှာတော့ပင်ကီရဲ့အိမ်ထဲကိုရဲတွေဝင်ရောက်လာပြီးသူမရဲ့ခင်မုန်းကိုဖမ်းသွားကြပါတော့တယ်။သူမရဲစခန်းကိုလိုက်သွားတဲ့ခါမှာတော့ရဲတွေကမင်းညာကမင်းရဲ့ယောက်ျားဘယ်ရောက်နေကလေးသိလားဆိုပြီးမေးရမှာသူမကလည်းမှန်တိုင်းပဲဘင်ဒါရဲ့အိမ်ကိုသွားခဲ့တာလို့ပြန်ဖြေလိုက်ပါတယ်။ရဲတွေကမင်းညာကဘင်ဒါနဲ့ဇနီးဖြစ်သူတို့အသက်ခံရပြီးလုံခြုံရေးကင်မရာမှာပင်ကီရဲ့ယောက်ျားကအိမ်ထဲဝင်သွားတာကိုတွေ့ရတဲ့ပြင်ပင်ကီကပါသူမရဲ့ခင်မုန်းဟာဘင်ဒါရဲ့အိမ်ကိုသွားခဲ့တယ်လို့အတီးပြူပေးလိုက်တဲ့အခါမှာတော့ပင်ကီခင်မုန်းကိုလူတက်တမားလို့သတ်မှတ်လိုက်ကြပါတော့တယ်။သူမရဲ့ခင်မုန်းရဲ့စကားပြောခွင့်ရချိန်မှာတော့သူကထောင်ကျမှာကိုကြောက်ပြီးမင်းညာကမယံငယ်နဲ့ချင်းတွေ့ခဲ့ကြတာကိုဝန်ခံလိုက်ပါတယ်။အဲဒီနောက်မှာသူ့ရဲ့မယံငယ်ကိုတတ်တည်လိုက်ခိုင်းပြီးအချုပ်ခန်းထဲကထုတ်ပေးဖို့ပြောတဲ့အခါမှာ
ဘင်ကီလည်းထိတ်လန့်ခြင်းဝိုင်းနေခြင်းတွေကိုတပြိုင်နက်တည်းခံစားလိုက်ရပါတော့တယ်။ဒါပေမဲ့လည်းနောက်ဆုံးမှာတော့ခင်မုန်းတဲ့လွတ်မြောက်လာနိုင်မှုအတွက်မယငယ်စီမှာတွားပြီးတော့အကူအညီတောင်းပေးခဲ့ပါတယ်။ဒါပေမဲ့မယငယ်ဖြစ်သူကဝန်ခံဖို့ရှက်နေတာကြောင့်ဘင်ကီခင်မုန်းနဲ့သူမနဲ့မတိကြဘူးလို့ဆိုရမှာတော့ဘင်ကီလည်းနှစ်ဖန်းဝင်လုံးမိပါတော့တယ်။အဲဒီနောက်မှာတော့သူမရဲ့ငယ်တငယ်ချင်းတယောက်စီမှာအကူအညီတွားတောင်းခဲ့ပြီးအဲ့ဒီလူရဲ့နာမည်ကတော့အာလူပဲဖြစ်ပါလေ။အာလူနဲ့ပင်ကီတို့ဟာကျောင်းနေဘက်တငယ်ချင်းအရင်းတွေဖြစ်ကြပြီးအာလူကတော့သူမအပေါ်တငယ်ချင်းထပ်ပိုတဲ့ခံစားချက်တွေရှိနေခဲ့ပါလေ။ဒါကိုပင်ကီကရိပ်မိနေပြီးတော့အကြိုက်ခံရတဲ့မိန်းကလေးတွေရဲ့ထုံးစံတိုင်းညာညာပြီးတော့ခိုင်းစားတတ်ပါလေ။အာလူကိုယ်တိုင်လည်းအခြေယူတဲ့ထုံးစံတိုင်းပဲညာခိုင်းတာကိုတိတိကြီးနဲ့ပျော်ပျော်ကြီးကိုအသုံးချခံတော့တာပါ။အာလူအားလူလိန်လုံးနဲ့အသက်မွေးခဲ့ပြီးပင်ကီအိမ်အောင်ကျသွားပြီးတဲ့နောက်ပိုင်းမှာတော့သူလည်းမကောင်းတဲ့အလုပ်ကိုစွန့်လွတ်ခါသူ့အဖွဲ့ဝင်နေတဲ့တူတူစားတောက်ဆိုင်လေးဖွင့်ပြီးတော့နေနေခဲ့ပါလေပြီးတော့မကြာခဏဆိုသလိုပင်ကီကိုတွားတွားချောင်းကြည့်နေတတ်ပြီးသူမအိမ်အောင်ကျသွားသည့်တိုင်သူကတော့ချစ်မြတ်နိုးနေစဲပဲဖြစ်ပါလေပင်ကီကသူမရဲ့ခင်မုန်းချောင်းတွေအာလူကိုပြောပြလိုက်တော့ဒီလိုဖောက်ပြန်တတ်တဲ့ကောင်နဲ့ကွာရှင်းလိုက်ပါလားလို့ပြောလိုက်ပါလေဒါပေမဲ့ပင်ကီကခလေးမျက်နှာလေးရှိနေတော့ကွာရှင်းမှုလည်းမဖြစ်နိုင်ဘူးလို့ပြန်ပြောတာပါပင်ကီဝမ်ပန်တနေနဲ့ရှိုက်ငိုတဲ့အခါအာလူလည်းယောက်ျားကြီးတံမဲ့လိုက်ငိုမိပြီးသူ့ရဲ့တပည့်တွေကလည်းတန်တော်နဲ့ကြည့်နေမိကြပါလေအာလူလိုလူလိန်လူရှုပ်တယောက်ရဲ့နှလုံးသားဟာဒီလောက်ထိပျော်ပြောင်းနူးညံ့လိမ့်မယ်လို့သူတို့တကားမှထင်မထားမိကြပါဘူးအဲဒီနောက်မှာအာလူနဲ့ပင်ကီတို့ဟာမယငယ်စီသွားကရဲဌာနမှာတက်သေးထွက်ဆိုဖို့ချိန်ချောက်ခဲ့ပေမဲ့အဲ့ဒီမယံငယ်နဲ့သူမရဲ့ခင်မုန်းတို့ကရူဘီ၄သန်းပေးရင်တက်သေးလိုက်ပေးမယ်ဆိုပြီးငွေညှစ်ပါတော့တယ်တပတ်ကရာဟွန်ကတော့စတူရဲ့စခန်းကိုဖမ်းခေါ်သွားတာခံခဲ့ရပြီးအဲ့ဒီနေရာမှာတော့လူစိုးပေါင်းစုံနဲ့ငွေကြေးများစွာကိုမြင်ခဲ့ရပါတယ်ဒိမကြခင်မှာသူ့ကိုကော်ဖီဖြော်ဖို့ခိုင်းစေခဲ့ပြီးတော့ဖြော်လို့မှမပြီးသေးခင်မှာလူစိုးတွေကသူ့ကိုလာပြန်ခေါ်သွားခဲ့ကြပြီးကတ်စမီဘိုကိုတော့မပိတ်လိုက်မိပါဘူးဒီချိန်မှာစတူကအာဂတ်လို့အမည်ရတဲ့လူတစ်ယောက်နဲ့အလုတ်စကားပြောနေတာဖြစ်ပြီးအာဂတ်ကခိုးရိုက်ခံပြီးတော့ပြန့်နေတဲ့ဗီဒီယိုကလစ်တစ်ခုကိုဖြတ်ပေးဖို့အတွက်အလုတ်လာအပ်တာပါအဲ့ဒီဗီဒီယိုကလစ်ကတော့အာဂတ်နဲ့သူ့အချင်းဟောင်းတို့ရဲ့ဗီဒီယိုပဲဖြစ်ပြီးအခုချိန်မှာသူမကတခြားသူနဲ့လက်ထပ်ဖို့စီစဉ်နေတာကြောင့်အဲ့ဒီပြန့်နေတဲ့ဗီဒီယိုကြောင့်ပဲသူမရဲ့အိမ်တော်ကြီးထိခိုက်မှုဖြစ်မှာကိုစိုးရိမ်နေတာပါအတိတ်ကာလတုန်းကအာဂတ်စာစူတီလို့အမည်ရတဲ့မိန်းကလေးတစ်ယောက်နဲ့ဒိတ်ခဲ့ပြီးစူတီကချမ်းသာကြွယ်ဝတဲ့လူမျိုးနဲ့လက်ထပ်ချင်တဲ့သူပါအာဂတ်ကတော့လူချမ်းသာမဟုတ်တော့သူမလက်ထပ်ဖို့အတွက်မရွေးချယ်ခဲ့ပါဘူးဒါပေမဲ့အာဂတ်ကလူကျော်တစ်ယောက်ဖြစ်တဲ့ပြင်အပြောလဲကောင်းတာကြောင့်အဲ့ဒီညမှာအချိန်တော်ကြာတောက်စားပစ်ခဲ့ကြပြီးနောက်ဆုံးမှာတညတာအတူကုံဆုံးကြတဲ့အဆင့်ကိုရောက်ခဲ့ကြပါလိမ့်အဲ့ဒီနောက်မှာတော့အာဂတ်နဲ့စူတီတို့ဟာအရင်နှီးဆုံးတငယ်ချင်းလည်းဖြစ်သလိုညအိတ်ဖော်တွေလည်းဖြစ်လာခဲ့ကြပါလေ။ဒါပေမဲ့စူတီကသူမလက်ထက်မဲ့ချမ်းသာကြွယ်ဝတဲ့ယောက်ျားတယောက်ကိုဆက်ရှာနေစေဖြစ်ပြီးအာဂတ်ကလည်းကိုညီပြီးတော့ချိတ်ဆက်ပေးနေခဲ့ပါလေ။ဒါပေမဲ့စူတီစိတ်တိုင်းကြတဲ့သူကိုရှာမတွေ့နိုင်ပေ။အဲဒီခါမှာအာဂတ်ကလည်းစူတီများသူ့ပေါ်ချစ်နေပြီလားလို့တိတ်တကူညှော်လင့်နေမိပါလေ။ဒါပေမဲ့စူတီကအာဂတ်လိုလူဟာဘက်တော့မှချမ်းသာလာနိုင်တဲ့သူမဟုတ်တာမဟုတ်ဘက်တော့မှလက်မထပ်နိုင်ဘူးလို့ပြောခဲ့ပါတော့လေလာပေါင်းများစွာကြာလာတဲ့ခါဆူဒီယာဖက်ဖက်ကပြေဆုံးတဲ့ယောက်ျားတစ်ယောက်ကိုရှာတွေ့ခဲ့ပြီးမကြာခင်မှာလက်ထပ်ပွဲကျင်းပဖို့ပြင်ဆင်ကြပါလေတနေ့မှာတော့ဗီဒီယိုကလစ်အသစ်တစ်ခုပြန်လာခဲ့ပြီးအဲ့ဒါကတော့အာဂတ်နဲ့ဆူတီတို့အတွဲကိုခိုးရိုက်ထားတာပဲဖြစ်ပါလေအထဲမှာအာဂတ်ရဲ့မျက်နှာကိုမမြင်ရပေမဲ့ဆူတီကိုတော့ထင်ထင်ရှားရှားမြင်နေရတာပါသူဟာဒီကိစ္စကြောင့်စူဒီရဲ့လက်ထပ်ပွဲပျက်စီးမှာကိုအလိုမဲ့စိုးရိမ်နေခဲ့ပြီးအကိုဖြစ်သူနဲ့ဖွင့်ဟတိုင်ပင်ခဲ့ပါလေအစာပိုင်းမှာအကိုဖြစ်သူသူ့ကိုစူပူမှာစိုးရိမ်နေခဲ့ပေမဲ့တကယ်တော့သူ့ကိုကဝင်းမြဝန်းတာဖြစ်နေခဲ့တာပါအချောင်းကတော့တမိသားစုလုံးကအာဂတ်ကိုဂေးတယောက်များဖြစ်နေပလားဆိုပြီးတော့စိုးရိမ်နေမိခဲ့တာကြောင့်ဖြစ်ပါလေအရင်နောက်မှာဒရိုနှစ်ဦးသားရဲစခန်းမှာအမှုသွားဖွင့်ခဲ့ကြပြီးရဲတွေကဗီဒီယိုကလစ်ကိုအားရအောင်ကြည့်ပြီးတဲ့နောက်သူတို့ဒီမှုကိုလက်ခံလို့မရဘူးလို့ပြောလိုက်ပါလေ
အကြောင်းကတော့ဗီဒီယိုထဲမှာစူတီရဲ့မျက်နှာကိုပဲမြင်ရတာကြောင့်သူမကိုယ်တိုင်အမှုလာဖွင့်ဖို့လိုတယ်လို့ဆိုခဲ့တာပါ။အဲဒီနောက်မှာအာဂတ်စ်လေစူတီစီကိုတွားခဲ့ပြီးသူမကတော့ဒရိုသားလောင်းနဲ့ပါတီပွဲကျင်းပပြီးတော့ပျော်ရွှင်နေတာပါ။အာဂတ်စ်ကသူမပျော်ရွှင်နေတာကိုမြင်တော့သူလည်းပဲဝမ်းသာမိရပါတယ်။ဒါပေမဲ့ဗီဒီယိုကလစ်အကြောင်းကိုစူတီကြားသိတဲ့အခါမှာတော့အလွန်တရာမှထိတ်လန့်သွားခဲ့ရပါတယ်။ဒီဗီဒီယိုကိုသာသူမရဲ့ဒရိုသားလောင်းမြင်တွေ့သွားခဲ့ရင်သူမတတလုံးမှတ်ခဲ့ရတဲ့လူချမ်းသာနဲ့လက်ထပ်ရမယ့်အိမ်မက်ကြီးချက်ချင်းပျက်စီးသွားမှာဖြစ်ပြီးတော့သူမရဲ့အဆက်နဲ့တိတ်ခါတွေပါသုံးစားမရဖြစ်တော့မှာပါ။ပြီးတော့သူဒီဟာအာဂတ်စ်ကိုတိုင်းဒီဗီဒီယိုကိုဖြန့်ပြီးတော့သူမကိုငွေညှစ်ဖို့ကြိုးစားတာလို့အထင်လွဲသွားခဲ့ပါလေ။အာဂတ်စ်ကသူမလုပ်ရကြောင်းအမျိုးမျိုးရှင်းပြခဲ့ပေမဲ့ဇူဒီကမယုံကြည်ပဲပားရိုက်ချလိုက်တာကြောင့်အာဂတ်စ်ကလည်းစိတ်မကောင်းစွာနဲ့ပြန်လှည့်ထွက်သွားခဲ့ရပါလေ။အဲဒီနောက်မှာတော့အာဂတ်စ်ရဲ့အကိုကစတူစီကိုလမ်းညွန်ပေးလိုက်တာကြောင့်အခုလိုရောက်ရှိလာတာပဲဖြစ်ပါလေ။ဇတူနဲ့အာဂတ်စ်တို့အလုပ်ကိစ္စကိုဆွေးနွေးပြီးတဲ့နောက်မှာဘတ်တူလို့အမည်ရတဲ့တငယ်ချင်းရောက်လာခဲ့ပါလေ။ဘတ်တူကတစ်ချိန်လုံးကစတူရဲ့လက်အောက်မှာဒူးစရိုက်လုပ်ငန်းတွေလုပ်ခဲ့ဘူးကြတာဖြစ်ပြီးသူကိုရေချင်းပြေးွားတဲ့ဇတူရဲ့ညာလယုံတယောက်လိုအားကိုးခဲ့ရတာပါ။တကယ်မှာတော့ဘတ်တူဟာချစ်ရသူကိုတွေးရှိပြီးတဲ့နောက်ဒူးစရိုက်လုပ်ငန်းတွေကိုစွန့်လွတ်ပြီးပျော်ရွှင်နှွေးထွေးတဲ့မိသားစုတိစောက်ဖို့ဆိုပြီးတော့ထွက်သွားခဲ့ပါလေ။ဇတူကတော့ရေချင်းပြေးွားတဲ့ညာလယုံကြီးကိုဆုံးရှုံးခဲ့ရလို့မကြေမနက်နဲ့ကြံရစ်ခဲ့ရပါလေ။အဲဒီနောက်မှာတော့ဘတ်တူဟာအပေါ်စားတိုက်ခန်းကျဉ်းကျဉ်းလေးတစ်ခုငှားပြီးတော့ဇနီးနဲ့သမီးလေးတို့နဲ့အတူตายาแช่မိတဲ့မိသားစုဘွားလေးကိုပိုင်ဆိုင်ခဲ့ရပါလေ။ဒါပေမဲ့တရက်မှာတော့သူ့ကိုရဲတွေလာရောက်ဖမ်းဆီးခဲ့ပြီးသူကျူးလွန်ခဲ့မှုတဲ့အပြစ်တွေအတွက်ထောင်ဒဏ်6နှစ်ချမှတ်ခံလိုက်ရတဲ့အခါဘတ်တူရဲ့ตายาတဲ့မိသားစုဘွားလေးဟာလည်းပြိုကွဲဖို့ဖြစ်လာခဲ့ရပါတော့တယ်။ဘတ်တူထောင်ထဲရောက်ပြီးတော့တိတ်မကြခင်မှာပဲဇနီးဖြစ်သူဟာသူ့တငယ်ချင်းအရင်ကြီးနဲ့လက်ထပ်သွားခဲ့ပါလေ။ဘတ်တူမှာဇနီးရောတမီးကိုပါဆုံးရှုံးလိုက်ရပြီးစောက်တီးရမရအောင်ခံစားရင်းနဲ့ကြံရစ်ခဲ့ရတာပါ။ထောင်ကလွတ်လာတဲ့ခါမှာတော့အလွမ်းပြေဖြစ်အရင်နေထိုင်ခဲ့မှုတဲ့ခန်းလေးမှာပဲပြန်ငှားနေခဲ့ပြီးအယုတ်လေးတယုတ်ဝယ်ကသမီးလေးနဲ့တွေ့ဖို့ထွက်လာခဲ့ပါလေ။ဒါပေမဲ့သူ့ဇနီးကသမီးလေးကိုဘော်ဒါကျောင်းမှာထားတာကြောင့်အယုတ်ကိုယူနိုင်မှာမဟုတ်တဲ့အပြင်ဘတ်တူကိုလည်းသမီးလေးကအဖေမှန်းတော့မသိပါဘူးလို့ပြောခဲ့ပါလေ။သူ့ဇနီးရဲ့နောက်ယောက်ကြားကိုပဲသမီးလေးကအဖေရင်းလို့ထင်သွားခဲ့ပါပြီ။ဘတ်တူကဒီလိုစကားကိုကြားတဲ့ခါမှာတော့ပောက်ကွဲမဆုံးပါပဲ။တစ်ဖက်ကစတူဟာလည်းဘတ်တူထောင်ကလွတ်လာပြီဆိုတဲ့သတင်းကိုကြားတာနဲ့ဘတ်တူဇနီးဟောင်းရဲ့ဆိုင်ကိုဖျက်ဆီးပစ်တဲ့အပြင်နောက်ယောက်ကြားဖြစ်တဲ့ပါနူးကိုပါဖမ်းခေါ်သွားခဲ့ပြီးဘတ်တူသူ့စီကိုလာတွေ့စီဖို့အကြက်ကင်ခဲ့ပါလေ။ဘတ်တူကစာပိုင်းမှာဘယ်သူပါဖြစ်ဖြစ်သွားမတွေ့ခြင်းခဲ့ပေမဲ့သူ့ဇနီးရဲ့ရှင်သမီးကိုတကယ်ချစ်ရင်ကိုညီနိုင်ရမှာပေါ့ဆိုတဲ့စကားကြတော့စိတ်ပြောင်းပြီးတော့ဇတူနဲ့သွားတွေ့ခဲ့တာပါသူဇတူစီကိုရောက်သွားတဲ့အခါပါနူးကိုပြန်လှုပ်ပေးဖို့ပြောရမှာတော့ဇတူကသူနဲ့အတူအရင်လိုအလုပ်ပြန်လာလုပ်ဖို့အတွက်တောင်းဆိုခဲ့ပါလေတကယ်လို့ပြန်မလာဘူးဆိုရင်လွန်ခဲ့တဲ့6နှစ်ကဘတ်တူဘဝပြတ်ခဲ့ရတယ်လို့မျိုးအဲ့လိုအဖြစ်မျိုးထတ်ကြုံရစီမယ်လို့ဆိုခဲ့တာပါအမှန်တော့ဇတူရဲ့ဆန္ဒနဲ့ဘတ်တူထောင်ကြပြီးတော့မိသားစုဘဝလေးပြိုကွဲခဲ့ရတာဖြစ်ပါလေ။ဒါမဲ့ဘတ်တူကဘာကုမဂိမ်းမဆိုင်ပဲဇတူရဲ့တောင်းဆိုမှုကိုညှင်းပယ်ပြီးတော့ပြန်ထွက်လာခဲ့ပါလေ။အဲ့ဒီအချိန်မှာပဲရုတ်တရက်ဆိုသလိုဇတူရဲ့စခန်းတစ်ခုလုံးပြင်းထန်စွာပေါက်ကွဲသွားခဲ့ရပါတော့လေ။အကြောင်းကတော့ရာဟွန်မပိတ်မိခဲ့တဲ့ဂတ်စ်မီဘုံကြောင့်ပဲဖြစ်ပါလေ။ဘတ်တူရာဟွန်နဲ့အာဂတ်စ်တို့ဟာအဲ့ဒီပေါက်ကွဲမှုတွေကနေဒဏ်ရာအနှဲငယ်နဲ့လွတ်မြောက်လာခဲ့ကြပြီးစတူကတော့ဒဏ်ရာအပြင်းထန်ရရှိသွားခဲ့ပါလေ။ဒါပေမဲ့အရေးပေါ်ကားပေါ်ကနေရာဟွန်နဲ့တူနာပြူဆီယာမားတို့ကိုကန်ချပစ်လိုက်ပြီးတော့အဲဒီနောက်မှာရင်မောင်းသူကိုပစ်တက်လိုက်တာကြောင့်သူတို့ကလည်းလမ်းဘေးကိုထိုးဆင်းသွားခဲ့ရပါတော့လေ။ရာဟွန်နဲ့တူနာပြူဆီယာမားလေးတို့တွားကြည့်ကြရမှာစတူရဲ့လက်ဆွဲအိတ်ထဲမှာငွေတွေအပြည့်ပါရှိတာကိုမြင်လိုက်ကြရပါလေ။တူနာပြူဆီယာမားဟာငွေအိတ်ကိုကုတဲပေးဟန်ပြခဲ့ပြီးအဲ့ဒီနောက်မှာစတ်တူကိုလှဲစားကတရားပေါ်ကနေမြစ်ထဲတွန်းချတပ်ပစ်လိုက်ပါတော့လေ။အဲ့ဒီနောက်မှာငွေတွေကိုတန်းစင်ကရာဟွန်နဲ့ခွဲဝေယူလိုက်ကြပါလေ။အဲ့ဒီတူနာပြူဆီယာမာလေးရဲ့နာမည်ကတော့ရှီဂျာဖြစ်ပြီးသူမဟာဇာတိမျိုးကိုစွန့်ခွာပြီးတော့
မြို့ကြီးပေါ်မှာအလုတ်လာလုတ်နေခဲ့တဲ့သူပါသူမဟာမိခင်ဘာသာစကားကလွဲလို့တခြားဘာသာစကားတွေကိုမပြောတတ်တာကြောင့်အပေါင်းသေးမရှိပဲတခြားလုတ်ဖို့ကင်ဘတ်တွေရဲ့လောင်းပြောင်းအနိုင်ကျင့်မှုတွေကိုခံရတဲ့သူဖြစ်ပါလေသူမရဲ့ဘဝမှာတခုတည်းသောပျော်ရွှင်စရာကတော့ဈေးနှုန်းမြင့်ကုန်ပစ္စည်းတွေကိုလိုက်လံငေးမောကြည့်ရတာပါပဲဒါပေမဲ့မဝယ်နိုင်ပဲကြည့်ုံသာတတ်နိုင်တဲ့သူပါဒါကြောင့်စိတ်ပြတ်ဖွယ်ဘဝတွေကယုံထွက်နိုင်ဖို့စတူရဲ့ငွေအိတ်ကြီးကိုအပိုင်ကြံခဲ့မိတာပဲဖြစ်ပါလေရာဟုန်လည်းသူမနဲ့ခံစားချက်အတူတူပဲဖြစ်ပါလေနောက်နေ့မနက်မှာတော့ရာဟုန်ကပုံမှန်အတိုင်းအလုပ်ဆင်းခဲ့ပြီးခေါင်းဆောင်ဖြစ်သူကလည်းမနေ့ကရာဟုန်အလုပ်မဆင်းလို့လာရောက်ပြီးတော့စုပူနေပြန်ပါလေသူကမတော်တဆထိခိုက်မှုဖြစ်ခဲ့လို့မလာနိုင်တာပါလို့ပြောခဲ့ပြီးတော့ဒဏ်ရာတွေကလည်းထင်ရှားစွာရှိနေတာပါဒါပေမဲ့ခေါင်းဆောင်ကမယုံဘူးလို့ဆိုကအပြစ်ရှာပြီးတော့ပြောနေပြန်တဲ့ခါမှာတော့ရာဟုန်လည်းဒေါသတွေထိမ့်မြအောင်ဖြစ်လာရပါလေခေါင်းဆောင်ကမင်းငါကိုထိုးကျင်လို့လားလှုပ်လိုက်လေးဆိုပြီးပြောရမှာတော့သူလည်းပါရိုက်ချလိုက်ပြီးအရင်တော့ဖတ်နှောင်းနဲ့ပေါက်ပြီးတော့တခါတည်းအလုတ်ကနေထွက်လာခဲ့ပါတော့လေကြံရစ်ခဲ့တဲ့အလုတ်သမားအလုံးကလည်းသူ့ကိုဝိုင်းဝန်းလက်ခုပ်တီးပြီးတော့ကုန်ပြုတ်ခဲ့ကြတာပါဓမ္မမှာရှိကြလဲပုံမှန်တိုင်းအလုတ်ဝင်သွားခဲ့ပြီးဒီနေ့မှာတော့ကျေနပ်တဲ့မျက်နှာထားနဲ့ရင်ကော့ပြီးတော့လမ်းလျှောက်နေတာပါသူမပေါ်လောင်ပြောင်လာသူတိုင်းကိုလည်းအရင်လိုကောင်းကောင်းမခံတော့ပဲပြန်ပြောပြပါလေဒါပေမဲ့အဲ့ဒီချိန်မှာပဲဇတူဟာအသက်မသေးပဲစေယုံကြောင့်နေကသူမကိုလည်းမှတ်မိနေတာကိုမြင်လိုက်ရပါတော့လေဒီခါမှာသူမလည်းငွေရုပ်ပိုက်ကထွက်ပြေးဖို့ပြင်ဆင်ရပါတော့လေတိမ်မကြခင်မှာပဲဇတူဟာရာဟုန်ရဲ့နာမည်ကိုတပည့်ဖြစ်သူရဲ့အင်းကြီးမှာရေးပြကသွားဖမ်းဆီးခဲ့ပါလေရှီဂျာကဒါကိုတွေ့သွားခဲ့တာကြောင့်ရာဟုန်ကိုတတိပေးဖို့သွားခဲ့ပေမဲ့ဇတူရဲ့တပည့်တွေကအရင်ရောက်နှင့်နေကြတာကိုမြင်လိုက်ရပါလေဒါပေမဲ့ကံကောင်းစွာပဲနောက်ဆုံးမှာတော့သူတို့နှစ်ယောက်လုံးထွက်ပြေးလွတ်မြောက်လာခဲ့ကြပါလေဘတ်တူကတော့တ냐မှာခလေးမလေးတယောက်သူမရဲ့ခွေးလေးပျောက်လို့ဆိုပြီးတော့တယောက်ထဲလိုက်ရှာနေတာကိုမြင်ရပြီးသူလဲစိတ်ပူမိတာကြောင့်နောက်ကနေလိုက်ကြည့်နေခဲ့မိပါလေတဏီယာမှာတော့ခလေးရဲ့ခွေးဟာတခင်အစ်စီမှာကောင်းစွာရှိနေကြောင်းတွေ့လိုက်ရပါလေအဲ့ဒီခလေးရဲ့အမိကမိနီဖြစ်ပြီးသူမရဲ့မိဘတွေကအလုံးများလုံးတာကြောင့်ခလေးကိုချိန်မပေးနိုင်ပါဘူးဒါကြောင့်ခလေးရင်းတယောက်ငှားထပြီးတော့သူမဟာမိနီရောမိနီရမ်းချစ်တဲ့ခွေးလေးကိုပါထိန်ချောင်းပေးရပါလေကြာလာတော့ခလေးရင်းကခလေးရောခွေးရောထိန်မနိုင်ဘူးလို့ဆိုလာတာကြောင့်မိဘတွေလည်းခွေးလေးကိုတခြားသူတအူးကိုပေးပစ်ခဲ့တာပါဒီကိစ္စအတွက်မိနီလေးကအတော်လေးစိတ်ထိခိုက်သွားခဲ့ရပြီးသူမကြည့်ခဲ့မှုတဲ့ရုပ်ရှင်တွေကအတိုင်းပြန်ပြီးဆွဲခံရသလိုစားဆောင်ထားရစ်ခဲ့ပြီးတော့အိမ်ကနေထွက်ပြေးလာခဲ့တာပါမိနီဟာသူမရဲ့ခွေးလေးကိုမြင်နိုင်ဖို့ပရင်းမောင်စီကိုကုတ်ကတ်တက်နေချိန်မှာဘတ်တူကချီတင်ပေးလိုက်ပါလေအဲဒီနောက်မှာသူတို့နှစ်ယောက်ခင်မင်သွားခဲ့ကြပြီးဘတ်တူကခလေးရဲ့အိမ်ဗမာလဲလို့မေးတဲ့အခါသူကလူမိုက်တစ်ဖွဲ့အိမ်ထဲကိုဝင်လာတာတွေ့လို့ပရင်းပေါက်ကခုံချပြီးတော့ထွက်ပြေးခဲ့တယ်လို့လိမ်ဖြေခဲ့ပါလေခလေးရဲ့ဒူးကောင်းမှာဒဏ်ရာတွေ့ရတော့အိမ်ကိုခေါ်သွားပြီးဒဏ်ရာကိုဆေးထည့်ပေးခဲ့ကသူ့ရဲ့သမီးလေးအကြောင်းကိုလည်းမိနီကိုယင်ဖွင့်ပြီးတော့ပြောပြနေခဲ့ပါလေ။အဲဒီနောက်မှာမိနီကိုဒီညဖို့သူ့အိမ်မှာပဲအိတ်စေပြီးနောက်နေ့မှာအိမ်ပြန်လိုက်ပို့ပေးဖို့အတွက်စီစဉ်ခဲ့ပါလေ။ဘတ်တူဟာမိနီနဲ့အချိန်တော်လေးတွဲမှာပဲသမီးအရင်းလေးလိုတန်ရောစဉ်တွေ့ခဲ့မိပါတော့လေ။မနက်လင်းချိန်မှာဘတ်တူကမိနီကိုအိမ်ပြန်လိုက်ပို့ပြီးတဲ့နောက်မီနီယာအိမ်ပေါ်ဓာတ်ကိုခိုးတက်သွားခဲ့ပြီးအောက်ထပ်မှာတော့မီနီယာမိဘတွေဟာခလေးပြောင်းမှုအတွက်ရဲတွေနဲ့အလုရှုပ်နေတာကိုမြင်လိုက်ကြပါလေမီနီလည်းပြဿနာကြီးကြီးတက်နေပြီလို့ထင်မှတ်ပြီးတော့သူမကိုထောင်ချမှာစိုးရိမ်တာကြောင့်အိမ်ကနေပြန်ပြီးတော့ထွက်ပြေးလာခဲ့ပြန်ပါလေတဖက်မှာတော့စတ်တူရဲ့တပည့်တွေဟာဘတ်တူရဲ့ဇနီးဟောင်းဆိုင်ကိုထပ်ပြီးတော့ဖျက်ဆီးကြပြန်ပြီးပါနူးယူထားတဲ့အကျွေးတွေကိုအတိုးအဆပေါင်းများစွာတင်ပြီးတော့အကျွေးပြန်တောင်းခဲ့ပါလေမတရားတင်ထားတဲ့ဒိုးတွေကြောင့်အကျွေးတွေကရူပီ6သိန်းထိဖြစ်သွားခဲ့ပြီးသူမလည်းဘတ်တူးစီလာပြီးတော့တခုခုလှုပ်ပေးဖို့အကူအညီလာတောင်းခဲ့ပါတော့လေပါနူးကိုယ်တိုင်လည်းလိုက်ပါလာခဲ့ပြီးတော့အဲ့ဒီအကျွေး6သိန်းကိစ္စကိုဖြေရှင်းပေးရင်ဘတ်တူးရဲ့ဇနီးနဲ့သမီးနာကနေသူ့ထွက်သွားပေးပါမယ်ဆိုပြီးတော့တောင်းပန်ခဲ့ပါလေဘတ်တူးသူ့ရဲ့အိမ်ကိုပြန်ရောက်တော့မိနီကလေးပြန်ရောက်နေတာကိုမြင်လိုက်ရပြီးသူမကမိဘတွေကဂယူးမဆိုင်တာကြောင့်
ပြန်ပြီးဆွဲခံသလိုစာရေးထားကအိမ်ကထွက်ပြေးလာကြောင်းနဲ့အခုချိန်မှာတော့ပြဿနာအကြီးကြီးဖြစ်သွားပြီးထောင်ကျမှာကိုစိုးရိမ်နေကြောင်းအမှန်တိုင်းပြောပြလိုက်ပါလေဒီခါမှာတော့ဘတ်တူဟာရူပီ6သိန်းရနိုင်ဖို့မိနေကိုတကယ်ပြန်ပြီးဆွဲဖို့အတွက်ဆုံးဖြတ်လိုက်ပါတော့တယ်မကြခင်မှာပဲရဲရီဟာဘတ်တူစီမှာကလေးရှိနေကြောင်းသတင်းရပြီးတော့လိုက်လာခဲ့တာကြောင့်နောက်ဦးသားအသေးအံပဲထွက်ပြေးကြပြန်ပါလေမိနေကကလေးပြပြီးနေရာနှက်လိုက်ပြေးနေရတာကိုပဲပျော်ရွှင်နေပြီးတော့ဘတ်တူလည်းကလေးကိုကြည့်ပြီးကျင်းဥပတိဖြစ်ရပါလေတကယ်မှာတော့မိနီကအိမ်ကိုလွမ်းတယ်လို့ပြောခဲ့ပြီဘတ်တူလည်းမနှက်ပြန်ကြရင်သမီးကိုငွေနဲ့လဲပြီးလို့ရှိရင်အိမ်ပြန်ရမှာပါဦးလေးလည်းဦးလေးရဲ့သမီးလေးနဲ့တွေ့ရတော့မယ်ဆိုပြီးပြောခဲ့ပါလေမိနီကအဲ့ဒီငွေတွေကဘာလို့ဖို့လဲလို့မေးလိုက်တော့ဘတ်တူကကလေးနားလေအောင်ငွေတွေယူသွားပြီးရင်သမီးချစ်တဲ့ခွေးလေးကိုပြန်ရတယ်လို့မျိုးပေါ်ဆိုပြီးရှင်းပြလိုက်ပါလေဒါမဲ့မိနီကသမီးကတော့ပြန်မခေါ်တော့ပါဘူး။သူ့ရဲ့တခင်တဲ့နဲ့ပျော်နေသမီးကျေနပ်ပါပြီလို့ဆိုခဲ့တာပါ။ကလေးမလေးရဲ့စကားဟာဘတ်တူရဲ့ရင်ဘတ်ကိုထိမှန်သွားခဲ့ပြီးသူလည်းတစုံတစ်ခုကိုနားလေသွားခဲ့ပါလေ။တဖက်ကစူတီလည်းသူမကိုကိုမှားမှန်းသိသွားပြီးအာဂတ်ကိုလာပြန်တောင်းပန်ခဲ့ပါလေ။အဲဒီနောက်မှာနှစ်ဦးသားတူခိုးရိုက်သူကိုဖမ်းဖို့နဲ့ဗီဒီယိုကလစ်ကိုဖျက်ခိုင်းဖို့ရဲစခန်းမှာအမှုဖွင့်ခဲ့ကြပါလေ။ဒါပေမဲ့သူတို့အတူနေခဲ့ကြတဲ့ဟိုတယ်တွေကများလို့တော့ဘယ်ကစတင်ပြီးတော့စုံစမ်းရမှန်းမသိဖြစ်နေပါလိမ့်။အဲဒီခါမှာရဲတွေကခိုးရိုက်ကင်မရာကိုရှာဖွေနိုင်တဲ့ကိရိယာကိုပေးလိုက်ပြီးကိုယ်တိုင်စုံစမ်းစေခဲ့ပါလိမ့်။ဆိုသည်ဟာသူမရဲ့သူတို့သားလောင်းကိုမိဘတွေစီခဏသွားမယ်လို့လိန်ပြောကာသူတို့အတူတူနေခဲ့ကြဘူးတဲ့ဟိုတယ်တိုင်းကိုလိုက်ပြီးတော့စစ်ဆေးပါတော့လိမ့်။အာဂတ်ကတော့တစ်ချိန်ကအတူနေဘူးတဲ့ခန်းတွေကိုပြန်မြင်ရတော့သူ့အတွက်အမှတ်တရဖြစ်ခဲ့ရတဲ့လှပတဲ့ချိန်တွေကိုပြန်လွမ်းနေမိခဲ့ပါလိမ့်တပတ်ကအာလူနဲ့ပင်ကီတို့ကတော့ခုချိန်မှာမယံငယ်ကိုတက်တည်ခေါ်နိုင်မှုအတွက်ရူပီငွေ၄သန်းလိုအပ်နေပါလိမ့်အာလူကသူ့ရဲ့မူပိုင်နီလန်တိုင်းတွန့်လိန်အကနဲ့အာယုံစူစီးပြီးအကြံထုတ်ရမှာအဲခဏနေတော့အကြံတစ်ခုရခဲ့ပါလိမ့်ဒါပေမဲ့သူ့ရဲ့အစီအစဉ်ထဲမှာမိန်းကလေးတဦးလုံနေခဲ့ပြီးပင်ကီကလည်းသူမကိုယ်တိုင်ပါဝင်မယ်လို့ပြောခဲ့ပါလိမ့်အရင်ကမှပင်ကီကိုဆက်စီကြကြဝစ်စင်ပေးပြီးအချင်းပြရဲရီကိုတွားပြီးတော့မြှုပ်ဆွဲစေခဲ့ပါလေ။အဲဒီရဲရီစီမှာမတမာတဲ့နီးနဲ့ရှာဖွေထားတဲ့ငွေကြေးများစွာရှိနေတာကိုအာလူကသတင်းရထားတာဖြစ်ပါလေ။ဒိမေကြခင်မှာအာလူနဲ့သူတပည့်တို့ရဲရောင်ဆောင်ကဝင်သွားပြီးပင်ကီကိုမတရားကြံနေဆိုတဲ့စွဲချက်နဲ့ငွေညှစ်ဖို့ကြိုးစားပါလေ။ဟုတ်ကဲ့ရဲရီကိုရဲရောင်ဆောင်ကငွေပြန်ညှစ်တဲ့အာလူပါ။ဒါပေမဲ့တစ်ဖက်ကရဲစစ်တွေကမူမူနဲ့သူတို့ကိုစတင်ပြစ်ခတ်ခဲ့ပြီးအာလူတို့လည်းပြားနေအောင်ဝင့်နေကြအပါလေအဲ့ဒီချိန်မှာပင်ကီကတနတ်လူပြီးတော့ရဲသုံးကောင်လုံးကိုပြစ်တက်လိုက်ပါတော့လေအဲ့နောက်ငွေတွေယူကပြန်ထွက်ပြေးလာခဲ့ကြပြီးသူတို့ရရှိလာခဲ့တဲ့ငွေတွေကိုရည်တွက်ကြည့်တော့လေးသန်းမပြည့်တာကိုတွေ့လိုက်ကြအပါလေပင်ကီကလည်းရဲသုံးကောင်တော့တတ်ခဲ့ရပြီးငွေမပြည့်သေးဘူးဆိုတော့စိတ်တော်လေးပြတ်သွားပါလေသူမစိတ်ပြက်ပြက်နဲ့အာလူကြောင့်အစီအစဉ်အလုံးကမောက်ကမဖြစ်ရတယ်ဆိုပြီးအပြစ်တင်ခဲ့ကအာလူကလည်းမင်းကိုကူညီခြင်းလို့အခုလိုဖြစ်ရတာလေးဆိုပြီးတော့ပြန်ပြောလိုက်ပါလေပင်ကီကဒါဆိုရင်ငါအကူညီလာတောင်းတော့ကဘာလို့မငင်းလွတ်လိုက်တာလဲလို့ပြောလိုက်သေးတာပါအဲဒီနောက်မှာတော့တော်ကြာစကားဆက်များနေခဲ့ကြပြီးနောက်ဆုံးမှာအာလူကပဲသူစုဆောင်းထားတဲ့ငွေတွေစိုက်ထုတ်ပေးပြီးဆက်ကူညီပေးမယ်လို့ပြောခဲ့ပါလေနောက်ရက်မှာတော့ငွေလေးသန်းပိုက်ပြီးမယံငယ်စီကိုသွားခဲ့ပါလေမယံငယ်ကအဝတ်စားလဲပြီးတော့တခါလေးလိုက်မယ်လို့ပြောခဲ့ပေမဲ့တကယ်တမ်းတော့သူမလိုက်သွားတာကနောက်ထပ်လင်တယောက်အနောက်ကိုဖြစ်နေခဲ့တာပါငွေတွေအားလုံးကိုပါတခါလေးမှသွားခဲ့ပြီးအာလူနဲ့ပင်ကီတို့ဟာလည်းလမ်းပျောက်ကုန်ကြပါတော့လေတပတ်ကရှီချာနဲ့ရာဟွန်တို့ကတော့ငွေတွေကိုစိတ်ကြိုက်သုံးဖြုံနေကြကရာဟွန်ကလက်ဆောင်ပစ္စည်းများစွာနဲ့နေမျိုးကမိဘတွေစီကိုသွားခဲ့ပါလေဒါပေမဲ့ဆတ်တူရဲ့တပည့်တွေဟာအဲ့ဒီနေရာမှာကြိုရောက်နေတာကိုမြင်လိုက်ကြရပြီးသူတို့လည်းနီးရဆိုင်ကယ်ဆွဲကပြေးကြပြန်ပါလေ။လန်ကူလာမှာတော့စူတီတို့ရဲ့ကားနဲ့တိုက်မိခဲ့ကြပြီးတော့သူတို့နှုတ်လဲစူတီကားပေါ်ပြေးတက်ကလူစိုးတွေလက်ကလွတ်အောင်မောင်းမိဖို့အကူအညီတောင်းရပါတော့တယ်။ခရီးဆက်လာပြီးတော့မကြခင်မှာပဲလူစိုးကားရောသူတို့ရဲ့ကားပါလမ်းဘေးထိုးစင်ကုန်ရပြီးရာဟွန်တို့လည်းငွေတုံဆွဲကခြေချင်မဲ့ထွက်ပြေးကြပါတော့တယ်။စူတီနဲ့အာဂတ်တို့ကတော့ YBS တားဆီးခဲ့ပြီးနောက်ထပ်ဟိုတယ်တစ်ခုကိုခရီးဆက်လာခဲ့ကြပါလေ။
ရာဟုန်နဲ့ရှီဂျာတို့လည်းသူတို့ဥတီသွားနေတဲ့ဟိုတယ်မှာပဲတဲခူကငွေတွေစိတ်ကြိုက်သုံးဖြုံနေတာပါ။အဲဒီမှာတောက်စားနေရင်းနဲ့ရာဟုန်ကသူမကိုရီးစားစားပေးခဲ့ပေမဲ့ရှီဂျာကတော့မူးနေပြီးတခြားယောက်ျားတစ်ယောက်နဲ့အတူသွားကနေခဲ့ပါလေ။ရာဟုန်ကဥတိုပြီးသွားပြောပြီးတော့နှစ်ဦးသားရန်တွေဖြစ်ခဲ့ကြပါလေ။တစ်ဖက်မှာအာဂတ်စ်နဲ့ဆူတီတို့ကလည်းဒီနေ့တာပင်ပန်းခဲ့သမျှရမကာလေးနဲ့ပန်းဖြင်းနေခဲ့ပြီးနည်းနည်းမူးလာတော့အရင်တုန်းကအတိုင်းပဲစကားလက်ဆောင်ကြခဲ့ကြပြီးတော့နောက်ဆုံးမှအိတ်ရပေါ်အတူရောက်ခဲ့ကြပြန်ပါလေ။တဖက်မှာပင်ကီကတော့ငွေတွေအလိန်ခံလိုက်ရပြီးတဲ့နောက်မှာကြံရမရဖြစ်နေခဲ့ပြီးရှင်းနေတအုပ်စီမှာအကြံသွားတောင်းမိပါလေ။ငွေမရှိရင်တော့ထောင်ဖောက်ထွက်ပြေးမှရမယ်ဆိုပြီးတော့ရွက်လိုက်တာကိုပင်ကီကတကယ်ကြီးလှုပ်ဖို့ဆုံးဖြတ်လိုက်တာပါ။အဲဒီနောက်မှာအာလူးစီကိုပြန်သွားကသူမရဲ့ခင်မုံကိုအချုပ်ခန်းကနေရတဲ့နီးနဲ့ထုတ်ပေးဖို့အကူကြီးတောင်းခဲ့ပြန်ပြီ။အာလူးကလည်းလှုပ်လိုက်ပြီးကြာသလားလို့ဆိုပြီးတော့အစီအစဉ်ဆွဲကြပါတော့လေ။အဲဒီနောက်အာလူးဟာအစိတ်ဆေးတစ်မျိုးကိုပင်ကီယောက်ျားစီလမ်းကြောင်းနဲ့တွင်းပေးခဲ့ပြီးဈေးတောက်လိုက်တဲ့အခါမှာတော့စိတ်ယုံကြောက်လာပါတော့လေ။တိုင်းဆိုင်လုံးစွာပဲဇတ်တူနဲ့အခန်းတစ်ခုထဲတူကြခဲ့ပြီးတော့ဇတ်တူဟာခုချိန်မှာဒူနာပြူမမကြီးတယောက်နဲ့ချစ်ကြိုးတွယ်မိနေတာပါ။ဒီချိန်မတိုင်မီကစတူဟာဒူးဆိုင်သမားပီပီတူနာပြုတ်ဆီယာမာလေးတွေကိုခြေကွားခြေကွားလုံနေခဲ့ပြီးဒီမမကြီးဝင်လာပြီးတော့ငေါင်ငန်းပြစ်လိုက်တော့မှသူလည်းငြိမ်ကျသွားပါလိမ့်ပြီးတော့မမကြီးရဲ့စကားကိုကြားတော့သူကနာခံနေခဲ့ပြီးသူတို့ချင်းလည်းရင်းနှီးသွားခဲ့ကြတာပါတကယ်မှာတော့ဆီယာဝန်ကြီးကတူနာပြုတ်မမကြီးကိုလိန်ကိစ္စအမျက်ထုတ်ခဲ့ပြီးသူမှလည်းအကြောင်းကိစ္စတချို့ကြောင့်ပြုသည်မနှုတ်ခဲ့ရပါလိမ့်စတူကဒါကိုမြင်တော့တီးမခံနိုင်ပဲအဲ့ဒီဆီယာဝန်ကို CEO နဲ့လောင်းချကအဲ့ဒီ CEO နဲ့ပဲစုပ်ပြတ်နေအောင်ထုခွဲပေးလိုက်ပါလေအဲ့ဒီချိန်ကစပြီးတော့ဇတ်တူနဲ့ဒူနာပြုတ်မမကြီးတို့နှလုံးသားချင်းနှီးစပ်ခဲ့ကြတာပဲဖြစ်ပါလေဇတ်တူကပင်ကီခင်မုံကိုဘာကြောင့်ဖမ်းခံရလဲလို့မေးလာတဲ့ခါမှာတော့သူကဘင်နာကိုတတ်တယ်လို့စွပ်စွဲခံရတယ်ဆိုပြီးပြန်ပြောလိုက်ပါလေဇတ်တူကဒါကိုပဲသူ့အပြစ်ကိုတခြားသူခံတယ်လို့ဆိုကပျော်ရွှင်ကြည်နူးနေသေးတာပါနောက်နေ့မနက်မှာတော့အာလူးက green လက်တန်ကြီးကိုသူတို့ခန်းထဲကိုထိုးသွင်းလာခဲ့ပြီးပင်ကီခေမုံကိုခေါ်ထုတ်ပါတော့တယ်ဇတူကလည်းဒါကိုခွင်ကောင်းယူကအတူလိုက်သွားခဲ့ပေမဲ့နောက်ဆုံးမှာတော့ကန်ချခံရပြီးလမ်းမကြီးပေါ်ကိုပြုတ်ကျလာခဲ့ပါတယ်ဒါပေမဲ့တူနာပြူမမကြီးကသူ့ကိုကားတင်ပြီးတော့ကယ်ထုတ်သွားခဲ့ပါတယ်တပတ်မှာတော့ဘတ်တူဟာမိနီရဲ့ဖခင်စီကငွေတွေရလာပြီးဒိတ်မကြခင်မှာပဲရဲတွေလိုက်လာခဲ့ပြီးတော့တနတ်ဒဏ်ရာတစ်ချက်ရရှိခဲ့ပါလေ။ဒါပေမဲ့စူးစမ်းခုခံပြီးလွတ်မြောက်အောင်ထွက်ပြေးလာနိုင်ခဲ့တာပါ။အဲဒီနောက်မှာဒဏ်ရာတတ်တာအောင်ဆောင်ပြီးတော့သူဇနီးကိုငွေတွေသွားပေးဖို့တွေးနေစဉ်အဲဒီချိန်မှာသူ့ရဲ့သမီးလေးရောက်လာခဲ့ပါလေ။ဒါပေမဲ့ပါနူးကိုပဲအဖေလို့ခေါ်လိုက်တာပါ။ဘတ်တူဟာသမီးလေးရဲ့မျက်နှာကိုတစ်ချက်လောက်ကြည့်ချင်နေပေမဲ့ခလေးကတော့လူစိမ်းကြီးဖြစ်နေတဲ့သူ့ကိုကြောက်ပြီးတော့လှဲ့မကြည့်ပါဘူး။ဒီခါမှာဘတ်တူလဲငွေအိတ်ကိုပေးလိုက်ပြီးတော့မျက်ရည်တွေနဲ့ကြောခိုင်းထွက်ခွာလာခဲ့ပါတော့လေဘတ်တူဟာသူ့ဇနီးနဲ့တမီးကိုနေသားကြပြီးပျော်ရွှင်နေတဲ့အချိန်တွေကခေါ်မထုတ်တော့ဘူးဆုံးဖြတ်လိုက်တာပါမီနီလေးရဲ့သူ့ခွေးလေးပျော်နေရင်ကျဉ်တ်ပါတယ်ဆိုတဲ့စကားကြောင့်သူအမြင်မှန်ရခဲ့တာပါပဲတဖက်မှာတော့စူတီအိတ်ရနိုးလာချိန်မှာမင်းညာကသူမအမှုလုံပြီးဘာမှမမှတ်မိဘူးဆိုပြီးတော့ပြောပေမဲ့အာဂတ်ကတော့စူတီအကြောင်းကိုကောင်းကောင်းသိနေပါလေ။အာဂတ်ကသူမကိုကိုမလဲစားပါနဲ့တော့လာလို့ပြောခဲ့ပေမဲ့စူတီကနောက်တစ်ခါသူမကိုဒီလိုမလုပ်ဖို့ပြောလိုက်ပါလေ။သူမအစားအစာချက်ပြုတ်သင်ခဲ့တာတွေလူချမ်းသားတွေရဲ့နေထိုင်ပုံတွေကိုလေ့လာခဲ့တာတွေကိုလှပစွာဝတ်စားစင်မှုဖက်ရှင်သင်တန်းတက်ခဲ့တာတွေဒါတွေအားလုံးကချမ်းသာတဲ့ယောက်ျားရဖို့အတွက်ပဲဆိုပြီးတော့ပြောခဲ့တာဖြစ်ပါလေ။အဲဒီနောက်မှာအာဂတ်ပစ္စည်းတွေတင်ဆက်နေစင်မှာပဲကင်မရာစစ်ဆေးဇက်ကအချက်ပေးလာခဲ့ပြီးသူတို့ကိုခိုးရိုက်တဲ့သူဟာဒီဟိုတယ်ကပဲဆိုတာသိသွားခဲ့တာကြောင့်သူလည်းချက်ချင်းပဲရဲဌာနကိုဆက်သွယ်ပြီးတော့အကြောင်းကြားလိုက်ပါတော့လေတချိန်တည်းမှာပဲရှီဂျာလဲရာဟွန်ရဲ့ရီးစားစာကိုမနက်မိုးလေးမှာဖတ်ခဲ့ရပြီးအမှန်တော့သူမကလည်းရာဟွန်ကိုချစ်နေတာပဲဖြစ်ပါလေဒီကမှာရှီဂျာကသူမလေးစားသူတအူးကိုဆက်သွယ်ကအခြေကိစ္စအတွက်အကြံဉာဏ်တောင်းခဲ့ပါလေသူမဆက်သွယ်ခဲ့သူကတော့တူနာပြုတ်မမကြီးပဲဖြစ်ပြီးဒါကြောင့်ပဲဘေးနားမှာရှိနေတဲ့စတူဟာရာဟွန်နဲ့ရှီဂျာတို့ဗမာရှိတယ်ဆိုတော့ကိုတိသွားခဲ့ပါတော့လေ
အဲဒီနောက်မှာသူနာပြုမမကြီးကိုစေးလိတ်စင်းဝဲစေးကသူကတော့ဟိုတယ်စီကားမောင်းပြေးသွားခဲ့ပါတော့လေတပည့်တွေကိုလည်းဆက်သွဲကအဲ့ဒီနေရာကိုလာရောက်ဖို့ပြောထားခဲ့ပါသေးတယ်တချိန်တည်းမှာပဲသူများအတွဲတွေကိုချောင်းရိုက်တဲ့ငတိကလည်းရှီကြားရဲ့ခန်းမှာငွေတွေများစွာရှိတာကိုကင်မရာကနေတဆင့်တွေ့လိုက်ရပြီးရှီကြားကိုရိုက်နှက်ကမိကန်တစ်တာကိုအတင်းကျပ်ဖြန့်စီပါတော့လေအဲ့ဒီချိန်မှာပဲဆက်တူရဲ့တပည့်တူရောက်လာခဲ့တာကြောင့်သူလည်းငွေအိတ်ကိုမိကန်တစ်တာတွေကိုပြန်ထိုးထည့်လိုက်ပါတယ်တပတ်မှစူသည်စီကိုလည်းသရုပ်သားလောင်းကလိုက်လာခဲ့ပြီးအမှန်တော့အရာအလုံးကိုစူသည်လိန်ညာထားတာကိုသူသိနေခဲ့တာကြားပါပြီစူသည်ရဲ့ခိုးရိုက်ဗီဒီယိုကိုလည်းသူကြည့်ပြီးဖြစ်ပါတယ်အဲ့ဒီဗီဒီယိုကလစ်ဟာအရန်နာမည်ကြီးနေပြီးဗျူတန်ပေါင်းများစွာတက်နေတာကြောင့်ပါပဲဒါပေမဲ့သရုပ်သားလောင်းကသဘောထားကြီးစွာခွင့်လွန်နိုင်ပြီးဘာကြောင့်စိုးကြီးတဲ့ကမပြောတာလဲသူ့ရဲ့ငွေကြေးဩဇာနဲ့အလွယ်တကူဖျက်ပစ်လိုက်လို့ရတာပဲဆိုပြီးတော့ပြောခဲ့ပါတယ်အဂက်စကာရောစူတီတရုတ်သားဟာသူမပေါ်တလောက်ထိချစ်တာကိုမြင်ရတော့ဝမ်းသာမိသလိုနာကျင်စွာလဲခံစားနေရပါလိမ့်မကြခင်မှာဆက်တူဟာအဲ့ဒီဟိုတယ်ကိုရောက်လာခဲ့ပြီးတပည့်တွေကိုမိကန်တစ်တာတစ်ခုလုံးမှာသွားခိုင်းလိုက်ပါလိမ့်ဒါပေမဲ့မိကန်တစ်တာကိုကားပေါ်တင်ဖို့ပြင်နေစဉ်မှာအဂက်ဆက်သွဲထားတဲ့ရဲတွေရောက်လာပြီးမြင့်သွားကြပါလိမ့်ချက်ချင်းမဲ့နှစ်ဖက်အဖွဲ့တွေတနတ်တွေဆွဲထုတ်လိုက်ကြပြီးတော့အခြေအနေတွေရှုပ်ထွေးကုန်ကြပါလိမ့်ဒီချိန်မှာရဲကားကိုခိုးပြေးသွားတဲ့ဘတ်တူလဲရေဒီယိုဆက်ကတဆင့်ရဲတွေစစ်ကူတောင်းနေတာကိုကြားလိုက်ရပြီးတော့သူလဲကားကြီးနဲ့ဝင်ချသွားကဆက်တူကိုရှင်းပြဖို့စူးစမ်းပါတော့နေအဲဒီနောက်မှာအနီးကတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ရပြီးနောက်ဆုံးမှာတော့ဆက်တူဟာမတည်ုံတမဲနေထားနဲ့လွတ်မြောက်သွားခဲ့ပါလိသူရဲ့ငွေအိတ်ကိုလည်းပြန်ယူသွားနိုင်ခဲ့ပြီးတကယ်တမ်းသူတံမိုးထားတာကဘယ်သူမှမသိအောင်ဖွက်ထားတဲ့ငွေအိတ်ထဲကများစွာသောစိန်ဒုံးတွေပဲဖြစ်ပါလိအရင်နောက်မှာဆက်တူဟာသူနာပြည်မမကြီးကိုတွားပြန်ခေါ်ကချမ်းသာကြွယ်ဝတဲ့ဘဝကြီးမှာနေထိုင်သွားရပါတော့လေဘတ်တူကတော့ဝစ်ကြွေးကုံဆုံးသွားတယ်လို့ပဲဆိုရမှာဖြစ်ပြီးအနီးကတိုက်ပွဲမှာတိတ်ဆုံးသွားခဲ့ရပါလေတပတ်ကရှိကြကလည်းရေချိုးကန်ထဲမှာခွဲပြီးတော့ဖွက်ထားတဲ့ငွေတွေကိုယူကရာဟွန်နဲ့အတူပျော်ရွှင်ချမ်းမြေ့တဲ့ဘဝကိုတည်ဆောက်လိုက်ကြပါလေတချိန်ထဲမှာပဲအာဂက်စာလည်းဈေးအုံမှာဈေးကူတာမှုခံယူနေရပါလေပြက်ကမှုဖြစ်ခဲ့စဉ်ကမတော်တဆတနတ်တန်ရရခဲ့တာကြောင့်ပါပဲတန်ရတက်တာလို့ဈေးုံကဆင်းလာတဲ့ခါမှာတော့စူတီကသူ့ကိုစောင့်မျှော်နေတာကိုမြင်လိုက်ရပါတယ်သူမကကိုကိုကိုမညာတော့ပဲလက်ထပ်ပွဲကိုဖျက်ပစ်ခဲ့ပြီးနှလုံးသားရဲ့အမိန်တိုင်းအာဂတ်စ်နဲ့အတူနေထိုင်ဖို့အတွက်ကိုစုံဖြတ်လိုက်တာပဲဖြစ်ပါတယ်ပင်ကီကတော့ခင်မုန်းဖြစ်သူကိုခဲရခဲစစ်ကဲထုတ်လာခဲ့ပြီးတဲ့နောက်နီဘောနိုင်ငံကိုထွက်သွားဖို့စီစဉ်ခဲ့ပြီးအာလူကအဆဆရရကိုကြီးပေးခဲ့တာပါငွေရောကာရောပေးလိုက်တာဖြစ်ပြီးတော့နေပေါ်မှာနေထိုင်ဖို့အတွက်ကိုပါစီစဉ်ပေးခဲ့တာဖြစ်ပါလေဒါပေမဲ့လမ်းခုလမ်းမှာတော့ကာဘိန်ကျွန်သွားပြီးဆက်သွားမရတော့ပါဘူးအဲ့ဒီခါမှာသူမရဲ့ခင်မုန်းကဒေါသတကြီးနဲ့စူပူဆဲဆိုခဲ့တဲ့ပြင်သူဖောက်ပြန်တဲ့ကိစ္စလည်းအပြစ်တစ်ခုမဟုတ်ကြောင်းနဲ့လောကမှာလူတိုင်းဖောက်ပြန်နေကြတာပဲဆိုပြီးတော့ပြောလိုက်ပါလေဒါပြင်အာလူကသူတို့ကိုဒီလောက်ကူညီပေးနိုင်တာဟာလေပင်ကီကကောင်းကောင်းပြုစုထားပေးလို့နေမှာပဲဆိုပြီးပြောလိုက်ပါလေဒီစကားခွန်ကတော့ပင်ကီရဲ့တီးခံနိုင်စွမ်းတွေကိုကုံဆုံးသွားစေခဲ့ပါပြီသူမဟာတနတ်ဆွဲထုတ်ကခေမုံးကိုပြစ်တပ်လိုက်ပြီးအဲဒီနောက်တော့အာလူစီကိုပြန်သွားကအလောင်းဖြောက်ဖြက်ပေးဖို့အကူညီတောင်းရပြန်ပါတော့လေဒီချိန်ကူညီပေးရတာကတော့အာလူအတွက်အပျော်ရွှင်ရာဆုံးဖြစ်နေခဲ့ပါတော့လေကဘာကြီးကလုံဝိုင်းပြီးတော့လဲပတ်နေသလိုတန်တရာဟာလည်းအစမပြတ်လဲပတ်နေတာပါပဲ။နောင်ဘဝဆိုတာသာတကယ်ရှိခဲ့ရင်လေကျွန်တော်တို့ဟာဒီဘဝမှာကျင်လည်ရတဲ့အတိုင်းဝိုင်းကိုပဲပြန်ရောက်လာမှာပဲဖြစ်ပါလေ။ဘာကြောင့်လဲဆိုတော့တန်တရာဆိုတာတဏှာထဲမှာပဲလဲနေတာကြောင့်ပါ။ရှေ့ကိုအဆုံးရှိဆက်သွားနေတာမျိုးမဟုတ်ပါဘူး။ဒါကြောင့်ရှင်သန်နေထိုင်ခွင့်ရခြင်းတခဏတာလေးမှာနားခိုးစရာရိတ်တွေထားခင်မလား။ဒါမှမဟုတ်အစိတ်တွေထားခင်မလားဆိုတာမိမိကိုယ်တိုင်ရွေးချယ်နိုင်ပါလေ။တန်တရာတစ်ပတ်ပြန်လဲလာတဲ့ချိန်ကိုထားခဲ့တဲ့ရိတ်အောက်ကိုမလွဲမသွေပြန်ရောက်ရမှာပဲဖြစ်ပါလေ။ဟုတ်ကဲ့ပါ။ဒီကနေ့တင်ဆက်မှုကတော့ဒီမှာနေပဲအဆုံးသတ်ပါပြီခင်ဗျာ။နောက်နေ့မှလည်းထုံးစံတိုင်းဇကားကောင်းများနဲ့ပြန်လာခဲ့ပါဦးမယ်။အားပေးခဲ့ကြတဲ့ပရိသတ်ကြီးနဲ့ရွှေမြန်ပြည်သားများအားလုံးပဲကျမ်းမာဘေးကင်းကြပါသည်ခင်ဗျာ။အားလုံးကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။ကျွန်တော်အန့်ခင်မှုပါ။